ဟေးမလှခြင်းရင်မကြည့်နဲ့မလှခြင်းရင်မကြည့်နဲ့ဒီနေ့မှာတော့ဒီလိုမိတ်ကပ်ပစ်ချီလုတ်လေးကို product 5မျိုးနဲ့ဒီလိုလေးဘလို့လှအောင်ပြင်ပြပေးပါမလဲဆိုတာကြည့်ပေးကြပါအောင်ကဲရုပ်ဆိုးလေးလာပါပြီအားလုံးပဲမင်္ဂလာပါဒီနေ့ခရစ်ဇက်က skin care အစဉ်အဆက်ကိုလူပြီးသွားပြီဖြစ်တဲ့အတွက်ကြောင့်skin care ကနေပြီးတော့ထွက်လာတဲ့မလိုအပ်တဲ့အဝိုင်းတွေကိုတ िश ူးနဲ့နည်းနည်းဓပ်လုပ်လိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့ skin care လူထားပြီးတော့လုံးဆရာရှိရလေးလုံနေရောနည်းနည်းချိန်ကြာသွားလို့လေအဲ့တော့မျက်နှာမှာရှိနေတဲ့အနာအဆာတွေကိုဘယ်လိုမျိုး coverage ကောင်းကောင်းနဲ့လူပြပါမလဲဆိုတာဒီဗီဒီယိုလေးမှာပြသွားမှာဖြစ်ပါတယ်ဒါကတော့လက်ရှိခရစ်ဇဲမျက်နှာအခြေအနေဖြစ်ပါတယ်အဖူလေးတက်တာလာပြီးတော့မဲဆက်အမရွက်လေးရှိနေတာဒီနှစ်ဖူးနားမှာဆိုလို့ရှိရင်အရေးအကြောင်းလေးတွေနည်းနည်းရှိနေရပေါ့နော်အဲ့တော့ဒါကတော့ဒီနေ့ဝင့်မဲ့နဂတ်ကလေးကိုပန်လိုက်ပါတယ်စတိုင်ထုတ်ပြီးတော့ပင်းများဖို့ပေါ့နော်အခုဆိုရင်တော့စတိုင်ထုတ်ပင်းများဖို့အတွက်အဆင်သင့်ဖြစ်ပြီးမိတ်ကပ်လူဖို့လည်းအဆင်သင့်ဖြစ်ပြီးဒါတော့ Crystal အရန်ကြိုက်ရဲ့ Hardy Haka Concealer လေးဖြစ်ပါတယ်အခုနောက်ပိုင်းမှာ Crystal က Makeup တွေမလူးဖြစ်တော့ဘဲနဲ့ဒီ Concealer တစ်မျိုးတည်းကိုပဲ Makeup ပါပါကြီးကြီး look လေးရအောင်လူးရတာလေးကို Crystal အရန်ကြိုက်နေရဲ့ဘာဖြစ်လို့လဲဆိုတော့ Mask Proof လည်းဖြစ်လို့ပေါ့နော်အဲ့တော့ Eye Area ကို Coverage ရအောင် Crystal အရင်ဆုံးလူးလိုက်တယ်ပြီးသွားလို့ရှိလို့ရှိရင်ကြံရှိနေတဲ့မျက်နှာပေါ်ကအနာအဆာတွေကိုဖုံးဖို့အတွက်မျက်နှာတစ်ပြင်လုံးနှံ့အောင်လူးပေးလိုက်တယ်ပေါ့နော်အဲ့တော့ခရစ်ဇရိုဒီမှာတစ်ချက်သတိထားမှာကမျက်လုံး area ကအပြစ်အနာစာ area အကျယ်ဆုံးဖြစ်တဲ့အတွက်ကြောင့် coverage ကောင်းကောင်းလိုချင်လို့ရှိလို့ရှိရင် concealer ကိုလူးပြီးလို့ရှိရင်ချက်ချင်း blend မလုပ်ဘဲနဲ့အကြိုက်နေတော့မှခဏကြိုက်နေတော့မှလုပ်ပေးတာပို့အဆင်ပြေရပေါ့နော်အဲ့တော့ခရစ်ဇကတော့မျက်နှာတစ်မျက်နှာလုံးလူးပြီးတဲ့အချိန်မှာမျက်နှာမှာရှိတဲ့အနာအဆာလေးတွေကိုအရင်ဆုံး blend လုပ်ပေးပြီးမျက်လုံး area ကိုနောက်ဆုံးမှ blend လုပ်ပေးပါမယ်နှာခေါင်းခြားလေးတွေကိုလည်းလူးပေးပါတယ်ဘာလို့ဆိုတော့နှာခေါင်းခြားကလည်းစာဝတ်ခြံနေနေပေါ့နော်ဟိုကမဲနေရပေါ့လေအရိပ်လိုမျိုးမဲနေတဲ့အတွက်ကြောင့်တမျက်နှာလုံးကိုဘလန်းလုပ်ပေးပါပြီ ဘလန်းလုပ်ပြီးမျက်လုံး area ကိုဘလန်းလုပ်มาဖြစ်ပါတယ်မျက်လုံး area ကိုဘလန်းလုပ်လို့ရှိရင်လည်းလေဖော့ဖော့လေးလုပ်ပေးစေချင်တယ်ပေါ့နော်မဟုတ်လို့ရှိရင်ခရစ်ဆာလိုအသက်ရနေသူတွေဖြစ်စေငယ်ရွယ်သူတွေမှာဖြစ်စေအရွယ်မတိုင်ခင်အရွယ်မတိုင်ခင်ဒီ line တွေပေါ်တတ်တယ်အသက်ရသူတွေဆိုရင်လည်း line တွေပို့မရအောင်လို့ကိုက create လုပ်မိသလိုဖြစ်မယ်ပေါ့နော်အဲ့တော့တစ်ထပ်ထဲနဲ့မလုံလောက်ဘူးဆိုလို့ရှိလို့ရှိရင်ဒီနေရာမှာလိုအပ်တဲ့နေရာလေးတွေကိုထပ်ဖြည့်နိုင်ပါတယ်အဲ့တော့ crystal ကကြည့်ပြီးတော့လိုအပ်တဲ့နေရာလေးတွေကို concealer လေးတွေနဲ့ light ဖြည့်ပေးလိုက်တယ်အဲ့တော့လုံနေကြအတိုင်းပဲ blender လေးနဲ့မျက်နှာတစ်မျက်နှာလုံးမှာရှိတဲ့အနာစာတွေကို blend လုပ်ပြီးတော့နောက်ဆုံးစစ်မှ eye area ကို blend လုပ်မှာဖြစ်ပါတယ်လုံး area ကိုလုံးလို့ရှိလို့ရှိရင်အတွင်းရနေပြီးတော့အပြင်ကိုလှုပ်တာအကောင်ဆုံးဖြစ်ပါတယ်လက်ကိုသုံးမယ်ဆိုလို့ရှိရင်လည်းလက်သကြွယ်ကိုအသုံးပြုပေးတာအကောင်ဆုံးဖြစ်ပါတယ်ခရစ်သားလေးလက်လေးကိုအသုံးပြုရတာပိုကြိုက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့လက်နဲ့ဆိုရင်အချိန်ဆက်လဲကိုကဟိုတိရယ်လေပို့ပြီးတော့ထိန်းနိုင်တယ်ပေါ့နော်ပြီးရင်သွားခြင်းတဲ့နေရာကိုလည်း
ကိုကထိထိမိမိတွားနိုင်တယ်ပေါ့ blender ဆိုတော့ area ကပိုကျဲတာကိုကျဲတော့တစ်ခါလေးကြာရင်မလိုအပ်တဲ့ area တွေကိုလည်းထိမိရဲ့ပေါ့လက်လေးနဲ့ဒီလိုမျိုးပုတ်ပုတ်လူလို့ရှိလို့ရှင်လဲအဲ့လိုလူးနေတဲ့ cream လေးတွေအမျိုးအစားလေးတွေကသွေးခုန်လုံးမြန်ပြီးတော့ပိုပြီးတော့ absorb လည်းဖြစ်လွယ်တယ်ပေါ့နော်အဲ့လိုလိုအပ်တဲ့နေရာလေးတွေကိုလည်းလက်လေးနဲ့နည်းနည်းဖြန့်ပေးလိုက်တယ်ပေါ့ဒါကတော့ခရစ်စက်အရန်ကြိုက်တဲ့ Hardy Hawk ကဘေးဆိုတဲ့ကာလာလေးဖြစ်ပါတယ်ဒီကာလာလေးနဲ့မျက်နှာတစ်မျက်နှာလုံးကိုဘလူးပီချီလွတ်ရအောင်လို့အိုင်းကိုဘလရှာအနေနဲ့ကိုလစ်စတစ်အနေနဲ့ကိုသုံးပြသွားမှာဖြစ်ပါတယ်ဒါကတော့ပါနေအနေနဲ့ပေါ့နော်အဲ့တော့ဒီကွန်ဆီလာကိုအသုံးပြုပြီးတော့ပါပါကြီးကြီးမိတ်ကပ်လေးကိုလူတဲ့အခါကြလို့ရှိရင်ဒီနေရာမှာခရစ်စက် recommend လုပ်ချင်တာကတော့ပါနီကိုဒီလိုမျိုးအစိုးထပ်ပါတဲ့ပါနီမျိုးပေါ့နော်ပေါင်တာတိုက်မဟုတ်ဘဲနဲ့ cream တိုက်ပေါ့အဲ့လိုမျိုးလေးကိုအသုံးပြုစေခြင်းနဲ့အဲ့ဒါဆိုရင်ပို့ပြီးတော့ glory look ကိုရတယ်ပါပါကြီးကြီးမိတ်ကပ်လုတ်လေးကိုပို့ပြီးတော့ပေးတယ်ပေါ့နော်ဒါတော့ခရစ်စတာကအသက်ရနေတဲ့သူဖြစ်တဲ့အတွက်ကြောင့်ပါနီကိုဒီလိုမြင့်မြင့်လေးလူရတာကြိုက်တယ်။အဲ့ဒါဆိုလို့ရှိရင်ဒီမျက်နှာလေးကအလိုပေါ့မြင့်မြင့်လေးဖြစ်နေတာပေါ့နော်မျက်နှာလေးကမြင့်မြင့်လေးဖြစ်တယ်ဆိုတဲ့နေရာမှာဟိုအောက်ကမျက်နှာကြီးတွဲကျနေတာမဟုတ်ဘူးဆိုတဲ့ပုံစံမျိုးပြောတာနော်။မပြောတတ်လို့ lifting ဖြစ်နေတာလေးပေါ့အဲ့လိုမျိုးပုံစံလေးကံနီဆိုပါမယ်ဒါကမျက်လုံး area ကို eye shadow အနေနဲ့ချိန်တာပါခရစ်စက်မျက်လုံးအိမ်ကျဲတဲ့သူဆိုတော့တဝက်ပဲစိုးရတာကိုကြိုက်တယ်အဲ့တော့အပြင်ဘက်ကနေပြီးတော့အတွင်းထဲကိုရအောင် color တွေကို blend ထည့်ပေးလိုက်တယ်ပြီးတော့ထသွားထလာမျိုးပြင်တာဖြစ်တဲ့အတွက်ကြောင့်ခရစ်စက်ကမျက်လုံးအိမ်တိုင်းလုံးစိုးရတာမကြိုက်ဘူးပေါ့နော်အဲ့အစွန်လေးဘက်မှာအယောင်လေးရှိနေရင်ခရစ်စက်ကကြည်နပ်ပြီးပွဲနေဖွဲတိုင်းဆိုရင်တော့မျက်လုံးကိုအသာပေးပြီးတော့ပြင်ပါတယ်လူမျိုးနေစဉ်ပုံမှန်ထသွားထလာလို့ပုံစံမျိုးကတော့ကြောင်းသွားတာယုံသွားတာဆိုရင်တော့ဒီလိုလွတ်လေးပြင်ရင်တော်တော်လုံလောက်နေပါပြီပြောခရစ်စက်လေးမိတ်ကပ်တွေပြင်တဲ့အခါကြာလို့ရှိရင်လေအဲ့လိုပေါ့ပေါ့ပါပါလေးပဲကြိုက်တယ်ဘာလို့လို့လဲဆိုတော့ခရစ်စက်ရဲ့မျက်နှာမှာကြည့်လို့ရှိလို့ရှင်အကောင်လုံးက heavy ကနှာခေါင်းဆိုရင်လည်းကြီးရယ်မျက်လုံးဆိုရင်လည်းကြီးရယ်မျက်ခုံးဆိုရင်လည်းကြီးရယ်မျက်နှာဆိုရင်လည်းလို့ပြဲတယ်လို့ကိုကိုကိုထင်တယ်ပေါ့နော်အဲ့တော့ခရစ်စက်က make up ဆိုလို့ရှင်ပေါ့ပေါ့ပါပါလေးနဲ့မှာကိုယ်နဲ့အဆင်ပြေရယ်လို့ထင်တယ်ပေါ့နော်အဲ့လို heavy တွေအရန် on လိုက်တဲ့အခါကြလို့ရှိလို့ရှင်လေအရန်ကိုစိုးတဲ့ရုပ်ကိုထွက်တယ်ပေါ့နော်ကိုယ့်ဘာကိုယ်တော့ကြောက်တယ်ပေါ့အဲ့ဒီအတွက်ကြောင့်ခရစ်စက်ကပုံမှန်ပွဲနေ့ပွဲတိုင်းဆိုလို့ရှိရင်တော့မှမျက်လုံးကိုပဲနည်းနည်းအသာပေးပြီးတော့ချဲတယ်။မျက်လုံးကိုချဲလို့ရှိလို့ရှိရင်လည်းခရစ်စက်ကြံတဲ့ဟာတွေကိုရှော့လိုက်တယ်ပေါ့နော်။ဥပမာပါးနီရောနှာခမ်းနီရောနေရာတွေကိုခရစ်စက်ရှော့လိုက်တယ်ပေါ့။တနည်းကြလို့ရှိလို့ရှိရင်ပွဲနေ့ပွဲတိုင်းနဲ့ပတ်သက်တဲ့မိတ်ကပ်လေးကိုလည်းခရစ်စက်ပြင်ပြပေးတော့အောင်ပါမယ်။အဲ့တော့ဒီ blender လေးမှာကျန်တဲ့ concealer တွေနဲ့ blend ထပ်ပြီးတော့လုပ်ပေးလိုက်တယ်ပေါ့နော်အဲ့ဒါဆိုရင်အယောင်မကြီးတဲ့အယောင်မညီတဲ့နေရာတွေဆိုရင်လည်းညီသွားအောင်လို့ပေါ့နော်ဆိုတော့လိုအပ်တဲ့နေရာလေးကိုဖြည့်ပေးလိုက်တယ်ပေါ့ဒါကတော့ Maybelline ကနေပြီးတော့ထုတ်တဲ့ Hyper Curve ပါသူကတော့ထွက်တာတော်တော်ကြာပြီပေါ့နော်ခရစ်စက်ဒီ Hyper Curve ကိုအကြိုက်ဆုံးပဲနောက်ဟာတွေတုံးတာတော့မှခရစ်စက်မတုံးဖြစ်ဘူးပေါ့နော်ဒီ Hyper Curve ကိုပဲထပ်ထပ်ပြီးတော့ဝယ်ရဲပေါ့နော်တုံးလာတာစားထွက်တဲ့နေ့တွေကတုံးတာပြီးတော့ခရစ်စက်ကမျက်တောင်ကော့လို့ရှိလို့ရှိရင်ဒီမျက်တောင်ကော့ရဲ့ set တွေကိုအပေါ်သားနေပြီးတော့ brand တွေဒီအကုန်တုံးမှုရဲပေါ့နော် electric type တွေတော့မှခရစ်စက်တုံးမှုရဲဒါမဲ့ကွာသူတို့ပေးတဲ့ result ကိုတိတ်မကြိုက်ဘူးမကြိုက်တဲ့အခါကျခရစ်စက်ကဒီဟာကိုဒီလိုမျိုးတုံးရတာအကြိုက်တယ်ပေါ့နော်အဲ့တော့ဒါကတလီယာအနေနဲ့ခရစ်စက်အရင်ဆုံးမျက်တောင်ကိုကော့လိုက်တယ်ပေါ့နော်
မျက်တောင်ပေါ်မှာမတ်စကာလာလေးတင်ယုံလေးတင်တဲ့သဘောနဲ့ခရစ်စလူလိုက်တယ်ပေါ့နော်အဲ့တော့လူပြီးရဲ့ဘက်နဲ့မလူရသေးရဲ့ဘက်ပေါ့နော်နောက်တစ်ဖက်ကိုလည်းဒီတိုင်းပဲလူပါမယ်ဒါဆိုရင်ခရစ်စ apply လုပ်ပြီးသွားပြီပေါ့နော်မတ်စကာလာကိုရိုးရိုးပဲ apply လုပ်ပြီးသွားပြီဒါပထမလေယာဖြစ်တယ်ပေါ့အဲ့တော့ဒုတိယလေယာကော့အောင်လို့ကော့ဆက်မလူပဲနဲ့ဘလို့ကော့မလဲဆိုတာလေပြတော့မှာဖြစ်ပါတယ်အဲ့တော့ခရစ်စကအပြားကနေအရင်ကနေပြီးတော့အရင်ကနေပြီးတော့မတ်စကာလာကိုအဖျားလေးရောက်လို့ရှိရင်ခဏဖိထားပြီးတော့ခဏလေးကင်ထားပေးပါပင့်တင်ပြီးသွားလို့ရှိရင်အဖျားမှာခဏဟိုးထားပေးပါအဖျားလေးကိုခဏဖိထားပေးပါအဖျားလေးကိုခဏဖိထားပေးပါအဲ့တော့မြေတောင်တစ်ခုလုံးပတ်ပတ်လေဒီနီးဒီအတိုင်းနည်းနဲ့လှုပ်သွားပြီးတော့တခြားတစ်ဖက်ကိုလည်းလှုပ်ပေးနိုင်ပါတယ်ဒါဆိုရင်တော့မလှုပ်ရသေးတဲ့ဘက်နဲ့လှုပ်ရတဲ့လှုပ်ပြီးရဲ့ဘက်ကိုပြရပါဒါဆိုရင်နှစ်ဖက်စလုံးလှုပ်ပြီးသွားပါပြီခုဆိုလို့ရှိရင်မြက်တောင်ကော့ကော့လေးရသွားပြီပေါ့နော်ဘာလို့လဲဆိုတော့ခရစ်စတိုကမြက်တောင်ရှည်တယ်မြက်တောင်ထူတယ်ဒါပေမဲ့မြက်တောင်လေးကအောက်ဆိုင်တယ်ပေါ့နော်အဲ့တော့အဲ့လိုနီလင်းနဲ့ခရစ်စတိုကော့ပြီးရပေါ့အခုကတော့ eye brown pencil နဲ့ eye brown ကိုခရစ်စတိုနည်းနည်းအယောင်ဖြည့်ပြီးမှဖြစ်တယ်ပေါ့နော်အခုက eye brown ကအဲ့လိုအယောင်လေးဆိုးတာ eye brown တက်တူးထူတာရမ်းခက်စားတာပေါ့နော်ဒါပေမဲ့ခရစ်စတိုကကြတော့ဒီ eye brown ကို train တာ eye brown ကိုပုံဖော်တာအယောင်ဆိုးတာအဲ့ဒါမျိုးတွေလုံးဝမကြိုက်ဘူးအယမ်းကြောက်တယ်ပေါ့နော်ကိုအဲ့လိုကြီးလုံးလိုက်လို့ရှိရင်တော်ရုပ်ဆိုးသွားရလို့ထင်မိရပေါ့ဒါပေမဲ့ဒီနေ့ကခင်းတဲ့အညီဆိုတော့မျက်နှာမှာအကုန်လုံးအယောင်ဖြည့်ပြီး eyebrow ကဖြော့နေရလို့ခံစားရတဲ့အတွက်ကြောင့်ခရစ်စက်အယောင်နည်းနည်းဖြည့်လိုက်ပါတယ်အဲ့အတွက်ကြောင့်ဒီဗီဒီယိုလေးကခရစ်စက်လိုပဲ eyebrow ကို train ရတာမကြိုက်တဲ့သူတွေပုံသွင်းရတာမကြိုက်တဲ့သူတွေဆိုလို့ရှိရင် makeup လုပ်တဲ့အခါဒီလိုလေးပဲဖြည့်ရတာလေးကအသုံးဝင်နိုင်မယ်လို့ခရစ်စက်ထင်တယ်အဲ့လိုအပ်လို့လေးခရစ်စက်ဖြည့်ပြီးသားပြီပေါ့နော်ကားပိုင်းလေးပဲဖြည့်ရပေါ့အရင်ကြည့်လာပြီးတော့မဖြည့်ဘူးပေါ့နော်ဘာလို့လဲဆိုတော့ခရစ်စတိုပုံမှန်မျက်ခုံးကထူပြီးသားလူဖြစ်နေတဲ့အတွက်ကြောင့်ပါအဲ့တော့ကော်တွန်ဘက်လေးနဲ့လူပြီးခရစ်စတိုဘလန်းလုပ်တယ်ပေါ့နော်ကော်တွန်ဘက်ကိုမိတ်ကပ်လူတဲ့နေရာမှာအသုံးပြုရလဲခရစ်စတိုအရန်ကြိုက်တယ်ခရစ်စတိုတင်နှန်းတက်သေးကကော်တွန်ဘက်နဲ့အမျိုးမျိုးအသုံးပြုပြီးတော့တင်ခဲ့ရပေါ့နော်ခရစ်စတိုပရော်ဖက်ရှင်နယ်ဘဝကိုရောက်တော့လဲမိတ်ကပ်နဲ့ပတ်သက်ပြီးတော့ဒီမိတ်ကပ်လူတဲ့နေရာမှာကော်တွန်ဘက်ကိုသုံးရတာအရန်ကြိုက်တယ်ဟိုက်ဂျင်းလည်းဖြစ်တယ်တစ်ခါသုံးပေါ့နော်သုံးပြီးရင်လှုပ်ပလိုက်အောင်ပဲပြီးရင်တော့ဘယ်လိုနေရာမှာအသုံးပြုလို့ကောင်းလဲဆိုတော့မိတ်ကပ်တွေပြတ်သွားလို့ပြန်ဖြည့်တဲ့နေရာဒါမှမဟုတ်လို့ရှင် accidentally ဒီလိုမတ်စကာရာတို့ဘာတို့ညာတို့အမဲရောင်တွေထင်သွားတာပေါ့ eyeliner တို့ချော်သွားတာတို့ဘာတို့ဒီ eyebrow ကိုပုံချတဲ့အခါမှာလဲကြော်သွားတာတို့ဘာတို့ဆိုလို့ရှင်ဖြတ်တဲ့နေရာမှာလဲ portion light လေးဖြတ်တဲ့နေရာမှာလဲအရန်အသုံးတည့်တယ်ပေါ့နော်ပြီးွားရင်အဲ့ဖြတ်တဲ့နေရာလေးမှာ make up ကွက်သားတာလေးဘာလေးပြန်ဖြည့်တဲ့နေရာမှာဆိုလဲအရန်အသုံးတည့်ရပေါ့နော်အဲ့တော့အဲ့ဒီကော်တွန်ဘက်လေးကိုသုံးရတာခရစ်စက်အရန်ကြိုက်တယ်ခရစ်စက်တစ်ခါတလေလို့ရှင်းလို့ရှိလို့ရှင်ရင် eyeliner ဆိုတဲ့နေရာတွေမှာတော့ခရစ်စက်အသုံးပြုရပါတော့နော်အဲ့တော့လိုအပ်တဲ့နေရာလေးကိုလန်ဒော်လေးနဲ့လိုက်ဖြည့်ပေးလိုက်တယ်အဲ့ဒါဆိုလို့ရှိလို့ရှင်ရင်ကြော်ဝါးတာတွေလိုတာတွေပိုတာတွေဖြည့်ပြီးသားဖြစ်သွားတာပေါ့နော်တစ်ခါတည်းဒါကတော့ eyeliner လေးပါ Ura ထုတ်တာလေးပေါ့နော်ခရစ်စက်ကြိုက်လို့သုံးနေတာကြာပြီ brand တော့မဟုတ်ဘူးဒါပေမဲ့သုံးလို့အရန်ကောင်းနေ waterproof လည်းဖြစ်တယ် waterproof ဆိုလို့လည်းလေသူက makeup ဖြတ်ဆီးနေမှာဖြတ်လို့ရမျိုးမဟုတ်ဘူးမျက်နှာသေးသေးလေးနဲ့လည်းဖြတ်လို့ရတယ်ပြီးရင်ဖြတ်တဲ့အခါမှာလည်းဒီမျက်လုံးအိမ်မှာ color stain မဖြစ်ဘူးပေါ့နော်တချို့ဆိုလို့ရင်ဖြတ်လို့ရင်မျက်ကွင်းတော့ပုံညိုသေးရပေါ့အဲ့တော့ Crisa ရဲ့ eyeliner လူနေတာ style တိုင်းအဖျားလေးပဲ Crisa ပုံသွင်းလိုက်တယ်ပေါ့နော်ပြီးွားလို့ရှိရင်ဒီနေ့က makeup ကအရန်ကိုပေါ်ပါတဲ့ makeup ဖြစ်တဲ့အတွက်ကြောင့်မျက်လုံးရဲ့ corner လေးပေါ့နော်အပေါ် down zone လေးအပေါ်ရောအောက်ကောကိုအယောင်ဖြည့်ပေးလိုက်ပြီးတော့မျက်လုံးလေးတောက်သွားအောင်လို့ခရစ်စက်လှုပ်လိုက်ပါတယ်အဲ့တော့ဒီ eyebrow pencil ကိုအိုင်းနေရာမှာအသုံးပြုမယ်ဆိုရင်တော့နည်းနည်းသတိထားပေါ့နော် eyebrow pencil ကနည်းနည်းမာတယ်ဆိုတော့လေခရစ်စက်ကတော့ဒီနေရာမှာတမျိုးတွေပဲသုံးလိုက်တယ်makeup look ကပြီးွားပြီဖြစ်တဲ့အတွက်ကြောင့် hair setting လေးကို Chris ဖြီးလိုက်တယ်ပေါ့နော်ပြီးတော့ hair ကိုပုံကြအောင်သပင်ပုံလေးကို Chris တွင်းလိုက်တယ်ပေါ့နော်ဒီ hair setting ကိုဘာဖြစ်လို့လုပ်ရလဲဆိုတော့ Chris ကဒီခလဲခွဲထားတာအများရန်တိတ်နေရပေါ့နော်အဲ့တော့ခေါင်းကြီးပြပြကြီးဖြစ်မှာဆိုလို့ Chris အဲ့လိုသပင်မောက်မောက်လေးရှေ့မှာရအောင်လို့ဆိုပြီးတော့ setting တွင်းထားခြင်းဖြစ်ပါတယ်ခုဆိုရင်တော့ makeup ပြင်တာလှလေးလှသွားပြီပြီးလဲပြီးသွားပါပြီအဲ့တော့အလုံးပြီးွားရင်တော့ဒီနေ့မှာတော့ခရစ်စတိုဆက်တင်စပရေးကိုမသုံးထားဘူးပေါ့နော်ဆက်တင်စပရေးကိုအသုံးပြုပေးနိုင်ပါတယ်အဲ့ဒါဆိုလို့ရှိရင်မိတ်ကပ်ကပို့ပြီးတော့
จาชีแลขันมั้ย glory look ကိုလည်းပို့ပြီးထိန်းထားပေးနိုင်မှာပေါ့เนาะကျမဘလောင်လာနေဝေးကြည့်ကြည့်အမီကြည့်ကြည့်ကျမဘလောင်လာနေကဲဒီလိုမျိုးအချိန်တို့တွင်လဲပြင်နိုင်မယ်လှလှပပနဲ့ကြာရှည်လဲခံမယ် mask ဝင့်ရင်တော့မှ makeup တွေပြတ်တာတွေကွက်တာတွေမရှိသွားတယ်ဒီလို makeup လေးကိုအားလုံးပဲပြင်နိုင်ကြပါစေအားလုံးပဲတတနောက်ဗီဒီယိုမှာပြန်တွေ့မယ်